performance ni mia jin a e s ပေါ့နော်ဒီနေ့အကြောင်းအရာလေးကကျွန်တော်တို့ဒီ individual performance ပေါ့နော် individual performance ဆိုတော့တူတယောက်ချင်းစီမှာရှိတဲ့ performance တွေကိုမြင့်တင်ခြင်းနဲ့ဆိုရင် performance တွေတက်လာအောင်ဆိုရင်ကျွန်တော်တို့လုံးလို့ရတဲ့ကျွန်တော်တို့ formula လေးတစ်ခုကိုဒီမှာမျှဝေပေးခြင်းတာဖြစ်ပါတယ် formula လေးထဲမှာပါဝင်တာကတော့ကျွန်တော်တို့ဒီ performance ပေါ့ performance ညီမြခြင်း AES ပေါ့နော် AES A အမြောက် E အမြောက် S ကိုကျွန်တော်တို့ပြောခြင်းပါတယ် A ဆိုတော့ကျွန်တော် ability ကိုပြောခြင်းတာဖြစ်ပါတယ် E ကတော့ကျွန်တော် effort ပေါ့အားထုတ်တယ်ပေါ့နော် ability ကတော့ကျွန်တော်စွမ်းရည်ရှိတယ်ပေါ့နောက်တော့ S ကတော့ကျွန်တော် support ပေါ့အဲ့တော့ A ဆိုတဲ့ ability အမြောက် E ဆိုတဲ့ effort အမြောက် support ဆိုတဲ့ကျွန်တော်ပံ့ပိုးမှုတွေဒါဒီပါလာတွေဆိုရင်အဲ့ဒီပုံမှာအ ਨੇ အများတွေပုံမှာမူတည်ပြီးတော့ performance တွေအားလည်းပဲအ ਨੇ အများတွေပြောင်းလဲသွားနိုင်တယ်ဆိုတော့ကျွန်တော်ပြောချင်တာဖြစ်ပါတယ်အကယ် A ဆိုတဲ့ ability ကနည်းနေတာပဲဖြစ်ဖြစ်မရှိတာပဲဖြစ်ဖြစ်ပေါ့နော်ဘာလို့က E ဆိုတဲ့ effort မရှိတာပဲဖြစ်တခခုမရှိဘူးဆိုရင်သူကအမြောက်လက္ခဏာဖြစ်တဲ့အတွက်ဒီဘက်က performance ကမပေါ်လာနိုင်ပါဘူးအဲ့တနည်းအားမှလည်းပဲအားနည်းနေတယ်ဆိုရင်လည်း performance ရဲ့ result တွေအားလည်းပဲဒါအားနည်းသွားနိုင်ပါတယ်အဲ့အတွက်ဒါဆိုရင်ကျွန်တော်တို့ ability တွေကောင်းအောင်ဘယ်လိုလုပ်မလဲ ability တွေကောင်းဖို့အတွက်ဆိုရင်ဒါသူတို့ကတာဝန်ကနည်းပညာတွေကျွန်တော်တို့သင်ကြားပေးတာတွေရှိမယ်နောက်တစ်ခုကကျွန်တော် internet second man လို့ခေါ်တဲ့တက်ပြီးသားလူတွေနဲ့ကျွန်တော်ကတွဲပြီးတော့သင်ပေးတာတွေလုပ်မယ်ပေါ့နော်လေ့ကျင့်ပြောထောင်ပေးမယ်ပေါ့ဒီနေရာတွေကတော့သူတို့ရဲ့ ability တွေတက်လာအောင်ကျွန်တော်တို့လုပ်လို့ရတဲ့နည်းလမ်းတွေရှိမယ်ဒီ effort ဆိုတဲ့နေရာမှာဆိုရင်ကျွန်တော်တို့ဒီ effort တွေတက်လာဖို့အတွက်ဆိုရင်သူတို့ကို motivate ဖြစ်အောင်လုပ်ဖို့လိုတယ်နောက် monitoring and controlling တွေလုပ်ဖို့လိုတယ်သူတို့စောင့်ကြည့်တာတက်မှတ်တာဒီနေရာတွေဒီလိုအစီအစဉ်တွေလည်းပါဖို့လိုတာပေါ့နော်ကျွန်တော်တို့ဒီ monitoring and controlling မှာဆိုရင်တော့ဟိုက monitoring ကျွန်တော်တို့စောင့်ကြည့်ဖို့အတွက်ကိုဆိုရင် SOP တွေဆွဲထားတာမျိုးပေါ့နော် standard operation procedure တွေဆွဲထားတယ်အဲ SOP တွေအတိုင်းလုပ်ရလားမတချို့အဖွဲ့အစည်းတွေမှာဆိုရင်ကျွန်တော် inspection team ဆိုတာရှိတယ်ပေါ့ audit team နဲ့မတူပါဘူးကျွန်တော် inspection team ကကျတော့သတ်မှတ်ထားတဲ့ SOP တွေအတိုင်းလုပ်ရလားသတ်မှတ်ထားတဲ့ JD တွေအတိုင်းလုပ်ရလားဒါတွေကိုစစ်ဆေးပေးတဲ့ team တက်တက်ဖွဲ့ထားတာမျိုးတွေလည်းရှိပါတယ်အဲ့တော့ inspection team ကလည်းကျွန်တော်တို့စစ်ဆေးမယ်ပေါ့စစ်ဆေးတဲ့အခါမျိုးကြာရင်ကျွန်တော်က controlling နဲ့ကျွန်တော်တို့ရှိမယ်ပေါ့နောက်တစ်ခါ KPI တွေကျွန်တော်တို့လုပ်ထားမယ်ပေါ့ KPI မှာရှိနေတဲ့ key result area တွေကျွန်တော်တို့အရင်ဆုံးသတ်မှတ်မယ် KR တွေပေါ့ KR တွေအရင်သတ်မှတ်မယ်ပြီးသွားပြီဆိုရင်တော့ KPI ဆိုတဲ့ key performance indicator တွေကျွန်တော်တို့ရေးဆွဲမယ်ဒီ indicator တွေနဲ့ကျွန်တော်တို့အမြဲတမ်းစောင့်ကြည့်တိုင်းတာပြီးတော့နေမယ်ဆိုရင်သူတို့ရဲ့ဝန်ကပြောတဲ့ဒီ effort တွေကလည်းပဲကျွန်တော်တို့မတက်လာစရာမရှိပါဘူးနောက်တစ်ခါကျတော့ motivation ပေါ့သူတို့ရဲ့ motivation တွေကောင်းနေမယ်ဆိုရင် effort တွေကလည်းပဲကျွန်တော်တို့ကောင်းနိုင်ပါတယ်ကျွန်တော်တို့ motivation ကောင်းဖို့ဆိုရင်သူက intrinsic motivation နဲ့ extrinsic motivation ဆိုတာရှိတာဟုတ် intrinsic motivation ဆိုတာတော့သူ့စိတ်ထဲမှာဟိုကသူ့အတူကြိုက်လို့လုပ်တဲ့ motivation ပေါ့နော်သူ့အတူသူ့စိတ်ထဲမှာဟိုကြိုက်လို့လုပ်ချင်စိတ်ကိုပြင်းပြင်းပြပြရှိသွားနေလုပ်နေတဲ့ဥစ္စာမျိုးကြတော့ကျွန်တော် intrinsic motivation ပေါ့ extrinsic motivation ကကျတော့ပြင်ပကရှိနေတဲ့လူတွေပေါ့ကိုနဲ့လှုပ်ဖို့ကံပက်တွေကိုကိုယ်တိုင်မဟုတ်ဘဲနဲ့ကိုနဲ့အနီးမှာရှိနေတဲ့ကိုနဲ့ပုံပတ်သက်နေတဲ့လူတွေအခြားလူတွေရဲ့ဒီဟိုကလွှမ်းမိုးမှုနဲ့အခြားလူတွေရဲ့ impact နဲ့သူဟာလှုပ်ချင်ကံကျင်စိတ်တွေရှိနေတာမျိုးကတော့ကျွန်တော်တို့ intrinsic motivation တွေပေါ့အဲ့တော့ intrinsic motivation ကဘယ်လိုလူမျိုးတွေက intrinsic motivation တွေကိုကြိုက်တဲ့လူတွေလဲဘယ်လိုလူမျိုးတွေကတော့ intrinsic motivation ကိုကြိုက်တဲ့လူတွေလဲ intrinsic ကိုကြိုက်တဲ့လူက intrinsic နဲ့ကျွန်တော်တို့ treat လုပ်မယ်ပြောချင်တာကတော့တချို့ဝန်ထမ်းတွေကသူ့ကိုကိုယ့်ရဲ့ဒီအခန်းလေးတော့ခေါ်ပြီးတော့အခုလိုဆောင်ရွက်ပေးခဲ့တာတွေအတွက်ကိုအရန်ကိုကျေးဇူးတင်ပါတယ်ဂုဏ်ပြုပါတယ် appreciate ဖြစ်ပါတယ်လို့လှက်လှက်လဲလဲလေးပြောတယ်ဆိုရင်ဒါသူကျင့်တဲ့နေရာမျိုးတွေရှိလောက်နဲ့ကျင့်တဲ့တော့ရှိတယ်နော် intrinsic motivation ကိုကြိုက်တဲ့လူမျိုးကြတော့ဒီလိုကိုယ့်အခန်းလေးထဲမှာအေးစသေးကိုရုံးကန်းထဲမှာခေါ်ပြောနေတဲ့သူကျင့်တတ်တာမဟုတ်ဘူးပေါ့ intrinsic motivation တွေဆိုရင်တော့ဒါပြင်ပဝန်ကဒီ step party လိုဟာမျိုးလိုလူရှိသူရှိလိုဒီလိုနေရာမျိုးတွေမှာသူတို့ကြည့်ကြည့်စကားပြောပြပေးတယ်ဆိုရင်ဒါသူတို့တွေကပို့ပြီးတော့ကြိုက်တဲ့လူမျိုးတွေဖြစ်နေပေါ့အဲ့တော့ဘသူတွေက intrinsic ကိုကြိုက်တဲ့သူတွေလဲဘသူတွေက intrinsic ကိုကြိုက်တဲ့လူတွေအဲ့ဒီပုံမှာ motivate ပြီးတော့လည်းပဲကျွန်တော်တို့ motivation တွေကိုမြင့်တင်လို့ရတယ် motivation တွေကိုမြင့်တင်ခြင်းအဖြစ်သူတို့ရဲ့ effort တွေကလည်းပဲကျွန်တော်တို့ရလာနိုင်တယ်ကျွန်တော်တို့နောက်တစ်ခုကတော့ကျွန်တော်တို့ဒီ support ပေါ့နော် support ဆိုတဲ့နေရာမှာဒီကိုယ့်အဖွဲ့အစည်းရနေပြီးတော့မှပံ့ပိုးမှုတွေအားကောင်းရင်အကောင်းတလို့လည်းပဲသူရဲ့ဒီ performance တွေကကျွန်တော်တို့တက်လာနိုင်ပါတယ်ပံ့ပိုးမှုဆိုတဲ့နေရာမှာဟိုနနီးပညာတွေကျွန်တော်တို့ပံ့ပိုးပေးတာမျိုးတွေလည်းရှိနိုင်တယ်နောက်က financial support လုပ်ပေးတာတွေလည်းရှိနိုင်တယ် human support လုပ်ပေးတာတွေလည်းရှိနိုင်တယ် boss ကနေပြီးတော့ပေါ့အဲ့ဒါမှမဟုတ်ဒီအထက်ကြီးကြီးတွေကလည်းကိုယ့်အတွက်အချိန်ပေးတာသူရဲ့အားထုတ်ပေးတာရက်တီပေးတာဒ
dilo sport မျိုး တွေ ရှိ တယ် ဆို ရင် တွေ ပဲ သူတို့ ရဲ့ performance တွေ က ပို့ ပြီး တော့ ကျွန်တော် တက် လာ နိုင် ပါ တယ် အဲ့ အတွက် performance တွေ တူ ချင်း တူ ချင်း စီ တဲ့ performance တွေ တက် လာ စေ ဖို့ အတွက် ဆို ရင် တော့ ခုနက ပြော တဲ့ ability ရဲ့ effort က support တွေ ကို ဟန်ချက် ညီ ညီ နဲ့ ပြည့် ပြည့် ဝဝ ပေး နိုင် တယ် ဆို ရင် တော့ performance တွေ ပို့ မှု ရရှိ လာ နိုင် မယ် လို့ ပြော ချင် ပါ တယ် CFM, caring for well-being.